ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရင်ပရိသတ်များကိုဒီကနေ့မှာတော့အတာအိုးချောင်းသိကောင်းစရာတွေအကြောင်းကိုပြန်လည်လို့တစ်ဆင့်မျှဝေပေးမှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပသုတရတအဆောင်နေလို့နေတူဖြစ်ရမယ်တထရင်ဘူကိုရီးစတောင်းတွေကိုစင်စမပြေစူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အတအိုးဆိုတာတင်းကြံတွင်မှာတနင်္ဂနွေကျိုးမင်းကလူပြူကိုဆင်းလာတယ်လို့ယူရှိပါတယ်အဲ့ဒီအချိန်တွင်မှာမကောင်းမှုတတ်နိုင်များမလို့ပဲကောင်းမှုကုသိုလ်နဲ့ပဲငွေလျော်ကြပါတယ်ဒီလိုပါပဲအတအိုးနဲ့အတူအတာပန်းဆိုတာတွေလည်းရှိပါတယ်အတာပန်းတွေကတော့တနင်္ဂနွေဆိုရင်တော့အုပ်ဥုံရွယ်ဩဇာရွယ်တနင်္လာရွယ်ဆိုရင်ကကကငကနာတေကကံကောခရီးပန်းနဲ့အင်္ဂါဆိုစီရွယ်ပုတ္တပုဆိုရွှလရေတမဇာတာပရိဆိုညီစာမာလကာရွယ်တောက်ကြဆိုရင်တပြေပန်းနဲ့ဇနီဆိုရင်တမရွယ်တမ်းမှန်အစရှိသဖြင့်နေ့ခုနှစ်နေ့ကိုကိုစားပြုတဲ့ခုနှစ်နေ့ခုနှစ်နံပန်းတွေဖြစ်ပါရဲ့ရှင်တချို့ကလည်းပဝင်းခြင်းကိုမူတည်ပြီးဒန်စီစသဖြင့်ထဲကြပြန်ပါတယ်တင်းကြံလေးရဲ့လုံအတအိုးနဲ့ကြိုပြီးနှစ်စန်းတည့်ရက်နေ့ရောက်တဲ့အခါမှာတဲဖြူချီချိုးတွေထပ်ဖြစ်ပြီးအနည်းငယ်ပြိရွတ်ကြတဲ့အခါအတအိုးနဲ့အတာပန်းကနေပြိအိုးနဲ့ပြိပန်းဖြစ်အသွင်ကူးပြောင်းပြီးမိမိတို့အိမ်ပတ်ပတ်လင်းမှာပြိပန်းပြိသေးတွေနဲ့ကာယံပြီးအနည်းငယ်အောင်လုပ်ကြတယ်လို့အယူရှိကြပါတယ်တင်းကြံပုံရင်ဖြစ်ကြဘူးသမ ्या တွေကိုညှဝေရမယ်ဆိုရင်တော့တခါကတရားမင်းနဲ့ပြမမင်းတို့နှစ်ယောက်စကားလက်ဆုံးပြောကြရာကတ္တဘောဗျာရှင်လက်ထက်မတိုင်ငင်ကလူပြည်၌တပလင်ရှေ့ရရှိခဲ့ပြီးတခုကခုနှစ်ရပြောင်းသွားပြီဖြစ်ကြောင်းတရားမင်းကပြောလျာပြမမင်းကမဖြစ်နိုင်ကြောင်းဆိုပြီးငင်းကုန်ကြပါတည်းထို့နောက်ရှုံးနေသူကောင်းဖြတ်ခံကြီးလို့တတ်မှတ်ကလူပြည်သူဆင်းပြီးထိုချင်းကတိလသမာဓိနှင့်ပြည့်စုံသည့်ယသိဓမ္မအဆုံးဖြတ်ခံယူကြပါရဲ့ရှင်အဘိညာယသိကယခုခါပင်လူပြည်မှာတနင်္ဂနွေစာစနေဆုံးခုနှစ်ရက်တာရှိတော်သည်ဟုအဆုံးဖြတ်ပေးခဲ့လေတည်းမြမမင်းကလည်းသူကတိတိုင်းသူ့ရဲ့ဦးခေါင်းကိုအဋ္ဌံဖြင့်ဖြတ်ပြီးတရားမင်းလက်သို့ပေးအပ်လိုက်ပါတယ်ထို့ပြမဦးခေါင်းပြည့်ကြီးတရားမင်းလက်ထဲသို့ရောက်သည့်အခါမြမကောင်းဦးခေါင်းပြည့်ကြီးကိုမြေပေါ်ချထားလင်းခုနှစ်နှစ်ကဘာမီးလောင်ပြီးမိုးခေါင်လိမ့်မည်ရေရင်ထားပါကသမုတ်တရခုနှစ်ဆင်းမှရေများခန့်ချောက်သွားလိမ့်မည်လို့တရားမင်းကစဉ်းစားမိပြန်ပါတည်းတန်းနဲ့မိမလည်းမတားရေတို့လည်းမပို့တော့ဘဲနှစ်သမီးခုနှစ်ယောက်ကိုတူဦးလျင်တစ်နှစ်စီမြမဦးကောင်းကိုကင်ထားရင်တာဝန်ပေးခဲ့တာပါရှင်ထိုနှစ်သမီးတွေရဲ့တူဦးမှတူဦးတို့မြမဦးကောင်းကရင်အလွဲပြန်းကိုတက္ကတာလို့ခေါ်ပြီးထိုမှရွှေလျောစင်တကာတင်းကျန်ဆိုတာဖြစ်လာပါတယ်ဒါကတော့တင်းကျန်နဲ့ပတ်သက်လို့ပြောတတ်တဲ့ပုံမြင်ဆန်းဆန်းရှေးဟောင်းယူဆတခုဖြစ်ပါရဲ့ရှင်မြမပြီမှတစ်နှစ်တခါထုတ်ဝေတဲ့တင်းကျန်စာများမှာလေမြမမင်းကြီးရဲ့ဦးကောင်းကိုလွှဲပြောင်းပေးနေပုံကိုပေါ်ပြလေရှိတာသတိပြုမိကြမယ်ထင်ပါတယ်။ဘာပဲပြောပြောတင်းညံဆိုတာပြောင်းရွှေ့ခြင်းအတိတ်ပဲလို့သာလွယ်လွယ်မှတ်လိုက်ကြပါစို့။တင်းညံပေါ်တော်များအစပကံခစ်ကလို့ဆိုရမှာပါ။ရှေးမှတ်တန်းတွေရာရေကစားပွဲတော်ကိုပထမဆုံးစတင်ခဲ့တဲ့ဘီရင်ကပကံခေနေရတိဟပတိမင်းလက်ထက်မှလို့သိရပြီးထိုမင်းဟာရေကစားပွဲတော်မှာသူ့ရဲ့မိဖုရားစောလုံးကိုစားနောက်မိခဲ့တဲ့အတွက်စောလုံးမှာထမင်းပွဲထဲမှာအစိတ်ထဲကလုံချံသည့်အထိဖြစ်ခဲ့ရပါတယ်။ဘီငါအချိန်မီတရှိခဲ့တဲ့အတွက်အသက်မတည်ခဲ့ပဲမိဖုရားစောလုံးကိုမိကြည့်ပေးရရတွင်မိခင်တက်စေခဲ့ပါတယ်ရှင်။တင်းကျန်အစားကြည်ကွေးစရာမှတ်တမ်းလေးတစ်ခုသာလို့ဆိုရမှာပါ။ရှမ်းချင်းပွဲရပြပြကတော့ရှေးပညာရှိကြီးတွေဟာအတတ်နှစ်ဦးမှာရှောင်းချင်းရမယ်ဓလိတချို့သတ်မှတ်ထားတာမှတ်သားသတိပြုစင်ချင်းပွဲတွေ့ရပြန်ပါတယ်ဒါတွေကတော့တင်းညံခါမငိုကြွေးခြင်းပူဆွေးခြင်းလိန်ဆက်ဆန်းခြင်းသူတစ်ပါးအသက်တပြက်ခြင်းအရက်မူးရစ်စေဝါတုံဆွေးခြင်းစိတ်ဆိုးခြင်းခိုင်ရင်ဖြစ်ခြင်းသွေးဖောက်သွေးထုတ်ခြင်းစီလိန်စီလိန်ခြင်းတက်ပင်ခုတ်ဖြတ်ခြင်းထင်းခုတ်ခြင်း
ကုန်ပစ္စည်းများရောင်းချခြင်းဆိုင်ထွက်ခြင်းမပြုရဘူးဆိုတာပါပဲသူခေတုခသူတလေသူထုံးစံအရာသူကျိုးနေသူရှိပါလိမ့်မယ်တင်းကြံတွင်သာမဟုတ်ပဲဘဲအချိန်ခါမဆိုမကောင်းသောအပြုမှုပြောဆိုအကြံစီတွေကိုရှောင်ကျဉ်တင်မှာကြောင်းတင်းကြံချိန်ခါပြုပွဲရာတွေကတော့မဟာတင်းကြံနဲ့တွေ့ဖက်၍အတ္တစာဟုသောဝဟာရတို့ကိုပြောဆိုတုံးဆွဲကြတာကိုတွေ့ရပါတယ်အတ္တဟုသည်လောကီအလိုတန်းတင်ခြင်းဖြစ်ပြီးတနည်းအားဖြင့်အန္တအဆုံးဟုသောပါဠိပုံမှာအတ္တဖြစ်လာတယ်လို့ကြံစားကြပါတယ်ယင်းလိုအားဖြင့်အတ္တဟုသည်နောက်ဆုံးကာလအကြပိုင်းကာလကိုဆိုလိုပါတယ်ရှင်အတ္တရက်ကိုတင်းကြံတရက်ဖြစ်သတ်မှတ်ပြီးနှစ်တစ်နှစ်ရဲ့နောက်ဆုံးရက်ဖြစ်ပါတယ်တင်းကြံတရက်နေ့ဝင်းနေတိုက်ဆိုင်သူတွေဟာအတာတင့်သူများဖြစ်လာပါတယ်ဒါကိုပင်အတာစားသည်လို့ပြောဆိုသုံးဆွဲကြပါတယ်အတာစားသည့်နေ့နဲ့သားသမီးတွေဟာအတာတက်ညီချင်းတည်ကြရင်အတာစားရပါတယ်အတာစားဟူသည်အတာတက်ချိန်တွင်ကောင်းမွန်တန်ရှင်းစွာဝတ်စားစင်ရင်လေအရှိတောင်ရက်တို့မျက်နှာမူကပူဇော်ယူတည်ထိုက်သူများကိုလူပွဲပစ္စည်းတွေဖြင့်ဆက်ကပ်ခြင်းလူရန်ပူဇော်ခြင်းပြုလုပ်ကြရတယ်လို့ဖော်ပြထားတာကိုတွေ့ရပြန်ပါတယ်အတာစားခြင်း၏အကျိုးကအတာပူညကုသလကိုပြုချကုန်သောမြို့သားမြို့သမီးတို့သည်အတာကမန်ကရောနတံမဟာဘောကံမဟာတုကံမဟာဖလံစတုတ်တိတံဝိဇေယတုမင်္ဂလံလို့ရှေးပညာရှိတို့ရေးဖွဲ့ခဲ့တာနဲ့ညီထို့ကဲ့သို့ယတနာသုံးပါးစသည်တို့ဟာလူရန်ပူဇော်ကြသောသူတို့သည်ကောင်းကျိုးမင်္ဂလာတရားပြန်ပွားတိုးတက်ပြည့်စုံကုန်၏လို့မှတ်သားရပါပါတယ်အတာအုပ်ကိုတင်းညံကိုစောင့်ကြိုသည့်အနေဖြင့်တင်းကြံမှုကြခင်ကြိုတင်ပြင်ဆင်ရပြီးခုနှစ်သားသမီးတို့တွေကြီးရွယ်၍ပန်းခုနှစ်မျိုးဖြစ်စေအညုခုနှစ်မျိုးဖြစ်စေရေပြည့်ဦးမှာထိုးလေရှိပါတယ်အညာနယ်ဘက်မှာတော့တင်းကြံကြသည့်နှင့်တပြိုင်နက်အတာဦးမှာရေကိုသွင်း၍တင်းကြံပန်းတင်းကြံညွန့်တို့ကိုအိမ်ဦးဝင်းထင်စသည်တို့မှထိုးဆက်ကနှစ်တစ်မှာဘေးရန်ကင်းကွာကိုစိတ်နှစ်ပြချမ်းမှချမ်းသာစေဖို့ဆုတောင်းဆုယူပြုကြပါတယ်ရှင်အတာဦးဆိုရဟာတင်းကြံတွင်မှာတကြမင်းကလူပြည်ကိုဆင်းလာလူယူရှိပြီးအဲ့ဒီအချိန်မှာတရားမင်းကိုကြိုဆိုတာပါအဲ့ဒီအချိန်တွင်မှမကောင်းမှုတတ်နိုင်သမျှမလုပ်ဘဲကောင်းမှုကုသိုလ်နဲ့မွေးလျောကြပါတယ်အတာဦးနဲ့တူအတာပန်းဆိုတာကတော့နေ့ခုနှစ်နေ့ကိုကိုစားပြုရဲပန်းနေပဲဖြစ်ပါရဲ့ရှင်တချို့ကလည်းပဝင်းကျင်မောမူတည်ပြီးအတာအုပ်ကိုပြုလုပ်ကြတာပဲဖြစ်ပါတယ်မနိုင်ငံမှာနာမည်ကြီးဆုံးလို့ဆိုတော့တဲ့ဗေဒင်ပညာရှင်တစ်ခုရဲ့အင်တာဗျူးတစ်ခုမှာတော့ခုလိုပြောထားပါတယ်တကယ်တော့သင်ညာစာရင်းမှာပါတဲ့စွန်တက်တွေပါတဲ့အုပ်တော်ကြီးဆောင်းလာပြီးမျိုးဝေဒီဇိုင်းရေးစင်ရင်ထားသူပုဂ္ဂိုလ်ဟာတရားမင်းမဟုတ်ပါဘူးတနင်္ဂနွေဂျိုမင်းသာဖြစ်ပါတယ်တနင်္ဂနွေဂျိုမင်းဆိုတာတခြားဟုတ်ပါယူလာပြဘာနုရာဇာလို့ခေါ်တဲ့နေမင်းကြီးဖြစ်ပါတယ်ရှိခင်နက်ခတ်ပညာရှင်တွေဟာတနင်္ဂနွေတနင်္လာအင်္ဂါဆရှိတဲ့ကောင်းငင်ကဂျိုရီယာနတ်ဒီဝတာတွေလည်းဖြစ်တယ်လို့ယူဆခဲ့ပြီးတော့မှယနေ့ခေတ်ထိအောင်ဒီယူဆရဲ့အငွေသက်ဖြစ်ကျင်းရင်နေပါသေးတယ်ဒါကြောင့်မို့နေမင်းကြီးကိုနှစ်တစ်ပါးတွင်ယူဆောင်ကတင်းကျင်စားထဲမှာပေါ်ထားတာဖြစ်ပါတယ်ကျင်းနေသူတွေမသိတာဒါမှဗေဒင်ပညာရှင်တယောက်ကတော့ဒါကိုသိတဲ့နေလို့ထင်ပါတယ်တနင်္ဂနွေဂျိုမင်းဟာနှစ်စဉ်ဧပြီလ16ရက်ဝန်းကျင်မှာမင်းယာဒီကနေမိတ်တယ်ရာဒီကိုကိုပြောင်းရောက်ရှိပါတယ်အဲ့ဒီနေဟာမြမတင်းကြံတနေ့ဖြစ်ပြီးဒီလိုတနင်္ဂနွေဂျိုမင်းကြီးဟာတနေရာကနေတရာဒီကိုကိုပြောင်းရောက်ရှိသွားတာကိုတက်သွားတာကိုပဲတရားမင်းကြီးကောင်းငင်ပေါ်ပြန်တက်သွားတယ်လို့လှုပ်ကြပြန်ပါလျော်အဲ့ဒီနေတက်ကိုပဲအတားဆောင်နေဆိုပြီးတောင်းဟုတ်ထိုးကြတယ်တလေးကလည်းဘဲခိဘဲခါခါပေါ်လာတယ်ဆိုတော့ပြောမပြတတ်ပါဘူးရှင်အတားဆောင်နေနေသာကျမရင်မကောင်းတတ်ဘူးကံညက်နေလို့ယူဆကြတာကိုလည်းကျမလက်တွေလေးလာကြည့်တော့တိတ်မမှန်လာပါဘူးတိုက်ဆိုင်နာလေးတွေရှိတဲ့ပေမဲ့အဓိကကတော့လူတူးချင်းစီရဲ့ကန်စာတာနဲ့ပူဆိုင်ပါတယ်ဒီလိုကာလရှိကြသောအမှန်မှားလာခဲ့ကြတော့နောက်ဆုံးဒါကပဲအမှန်တရားလို့ဖြစ်လာပါတယ်ပြောရရင်တော့တရားမင်းဖြစ်ဖြစ်တနည်းနည်းဂျုံမင်းဖြစ်ဖြစ်တိတ်
တော့ရေးမကြည့်လာပါဘူး။သူ့ဟာသူဘာကြီးပဲဆင်းဆင်းဘာကြီးပဲကိုင်းလာလိုက်ကိုနဲ့နေတာကြီးမဟုတ်ပါလား။ဒါပေမဲ့မှန်တရားလေးကိုသိစေခြင်းနဲ့ဆန္ဒလေးပဲဖြစ်ပါတယ်။နောက်တစ်ခုကတော့ဘုဒ္ဓဘာသာကျမ်းစာရိယာလူပြည်နဲ့နှစ်ပြည်အချိန်ကာလကွာခြားမှုလွန်ကြီးမှလာပါတယ်။နှစ်ပြည်၆ရက်ရဲ့အောက်ဆုံးပုံဖြစ်တဲ့ Strumpharic ပုံမှာတော့သူတို့တစ်ရက်ကလူပြည်အနည်း90နဲ့ညီမျှတယ်ဆိုရင်တာဝရင်သာဆိုရင်တော့ပုံမြင့်ပြတတ်ပါဘူး။ဒီတော့လူပြည်မှာတင်းကျန်အကြာနေကနေတက်နေဒီ3-4ရက်ကာလလေးမှာတစ်နှစ်တကာလူပြည်ကိုဆင်းရရင်တရားမင်းခင်ဗျလူပြည်ကနေတက်သွားလိုက်တောင်းလောင်နေတော့တစ်နှစ်ပြည့်လို့ပြန်ဆင်းလာလိုက်နေပလင်ဘောကမြောက်ကလေးဆင်းနေလို့ပြေးချအေးဆိုရလို့ဖြစ်နေပါလိမ့်မယ်။တရားမင်းခင်ဗျအခုတက်လိုက်ခုဆင်းလိုက်အခုတက်လိုက်ခုဆင်းလိုက်နေသူ့ရဲ့တရားစီစဉ်ကိုတော့မခံစားရပဲလူပြည်နဲ့နှစ်ပြည့်ချာတာအေးသူ့မိရိုက်ဖြစ်မှာကိုတွေးကြည့်ရုံနဲ့မြင်ရမိပါရဲ့ရှင်။ဒီတော့တင်းညံတွင်တရားမင်းလူပြည်ဆင်းနေဆိုတာဟုတ်နိုင်မဟုတ်နိုင်စဉ်းစားကြည့်ကြပါစို့ရှင်။ရေပက်ခံကတစည်းစည်းပုံမှန်များတရားမင်းကြီးကအိုးလေးလှုပ်ပါဟေ့ဆိုပြီးဒီတဲ့ချင်းဆိုကကဲနေတာကိုမြန်ဝါထင်ချင်တွေ့တဲ့လူများရှင်တော့အကြောင်းကြားပေးကြပါအောင်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ချိန်ပေးပြီးနောက်ဆက်ကြည့်ရှုပေးကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတရားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်